ဒီကညီမလေးကလက်ဆက်တွေပေးတာပေါ့เนาะအတရားတော့သူဆက်တွေလောက်နာကိုကြီးညီမလေးတစ်ချင်းရကိုရှိရယ်ကိုကြီးရိုက်ပြီမလားကိုကြီးရိုက်ချင်ရလားဆိုတော့အောက်ကသူအဲ့လိုမျိုးပြောတော့ဟိုဘယ်လိုပြောမလဲနားမထောင်နေကလေးကအဲ့လိုမျိုးအောက်ကိုကိုကြီးပေးချင်သွားတယ်ပေါ့เนาะညီမလေးကိုပြီးတော့ဟိုဒါကိုအဲ့လိုမျိုးပြောတော့ဟိုဘယ်လိုပြောမလဲနားမထောင်နေကလေးကအဲ့လိုမျိုးအောက်ကိုကိုကြီးပေးချင်သွားတယ်ပေါ့
ကျွန်တော်များတို့အဖြစ်တော့အဲ့ဒီအစတိုရီလိုင်းအနေနဲ့အသေးခွဲချင်းတွေပဲရိုက်ဖြစ်တာများတယ်ဆိုတော့အဲ့ဒါနဲ့လက်ခံဖြစ်တာပါကိုယ့်ရဲ့ဖီချာကအများနဲ့အဲ့လိုမျိုးလူငယ်ပုံစံပို့ပေါက်တယ်ပေါ့နော်ဆိုတော့ပြီးတော့ရတဲ့အမှာဆက်ကားရိုက်တာပဲဖြစ်အများနဲ့ကရိုက်တာရကမောင်ပဲဖြစ်နေရများတယ်ဆိုတော့အဲ့ဒါကြောင့်မို့လို့လည်းကျွန်တော်ရွေးချယ်လိုက်တဲ့အထင်နဲ့ဆိုတော့တကယ်တည်းရ
ပါမယ်ဆိုတော့အကျိုးသိတာအော်တော်ရီပါမယ်ဆိုတော့ဒါမဲ့ဒါဟိုအကုန်လုံးရိုက်ပြီးတော့မှာပဲဟိုဒါလေးလိုအပ်နေဆိုတော့လည်းအဲ့လိုမျိုးကြိုက်လိုက်တာပေါ့ဟုတ်လားအဲ့လိုရရအောင်ခင်ဗျာကိုယ့်ရဲ့ဒါခစားချက်ဘယ်လိုမျိုးလေးဖြစ်အဲမသိပါဘူးဒီတိုင်းပဲဟိုကျွန်တော်တို့ဒါရှောင်ရိုက်တဲ့ပုံမျိုးပဲပေါ့နော်အတိကဟိုတစ်ဖက်မှာလည်းဒါမင်းကလေးဖြစ်တယ်ဟိုဒါကဟိုလိုအပ်လို့
pose pi ang lo yai yai thai twa cha mu lo mook ka ro de dai ma be hwa nan ne pose pa ang lo lo wa lo ho na ka ta ka ma nai ka ta ka ma nai ka ma ตะเกมไม่ถี่บ่าวโหลตะเกมไม่ถี่บ่าวโหลเส้นกูบาเน่โหลตะเมอะกูนอกปายจะรอป้าแน่นน่ะโหลอ่ะจะรอดาโหโหแน่นนี่จ๋าเว้ยบ่เนาะดาก็รอนักแก้นเนี่ยแน่นน่ะจะรอโหกูโกไดแลไม่รู้เหยอูไม่รู้เหยอูสรว่าโหโหจนอเปียวก็ดูเหมียวเว้ยบ่เนาะโหคาเลจะโหลเฉยมากูยาริมาจะรอโหย้ายแช่ตวยยออ่าตะเปียนเซนตวยยออกงลงอ่ะโหรูอองย้ายลุยยาเว้ยบ่เนาะอ่าจนเราอ่ะเกมเนี่ยโห ย้ายแช่ดาตะคู่ๆอ่าอล้วมมาเลยผิดแค่รู้สึกต่างก็โหย้ายอ่ะจ่าเว้ยเนาะอ่าโหอเมียนย้ายสิเลยป่ะไอ้หลูမျိုးอ่ะอเมียนย้ายสิเลยแต่จําหมดโหหลูก็ไม่เอาที่เลยเราก็หูหลูก็ไม่โหส่งษาพวกด้วยก็เลยไม่ผิดไหนเลยแต่จําหมดเอ่อนอกไปไม่รู้ล่ะไม่รู้ไม่ติดเออเป็นนะคะตะคามะไม่คลิปมาไม่นานพูป่ะอืมนะ ဒါတော့လိုအပ်လို့လုပ်တဲ့သဘောတရားပါပဲအမအဒီကဟိုဒါအနုပညာကိုကျွန်တော်တို့အနုပညာဖြစ်ဖန်သေးကြတယ်အဒီကဥမာအနုပညာဖန်သေးတဲ့နေရာမှာလဲကျွန်တော်တို့အပြင်ကကျွန်တော်တို့ဖြစ်ပြနေတဲ့သဘောတရားတွေကိုကျွန်တော်တို့အနုပညာအနေနဲ့ချပြတယ်အပြင်မှာဆိုရင်လဲဟိုဟိုချပြလို့ရတဲ့အရာတွေပဲကျွန်တော်တို့ချပြတာကိုအနုပညာအနေနဲ့ကကြတော့ဟိုဒါကတော့ လိုအပ်လို့လုပ်တဲ့အတွက်ကြောင့်မလို့ပရိသတ်တွေလည်းတပည့်ပြည့်တဲ့နားလည်းလာကြတာပေါ့ဟုတ်ပြီဒါမြန်မာနိုင်ငံအယူရှိတယ်လို့မြန်မာယဉ်ကျေးမှုတွေနဲ့ပေါ့ပြပြီးတော့ဒါတော့ယဉ်ကျေးမှုတွေနဲ့ဟုတ်ဟုတ်လုပ်ငန်းလာရတဲ့အခါပြည်သူလူထုကဝန်ခံမှုတွေရှိတယ်ဘယ်ညာအောင်ကြောင့်ဘယ်လိုမျိုးဝန်ခံမှုတွေကိုကျွန်တော်ရရှိတယ်ဒါကတော့ဟိုလူမျိုးမျိုးခံစားချက်ချင်းမတူကြဘ
ဟိုဒါကဇလန်တဘောတဘာဝရာကျွန်တော်တွားတဲ့ပုံစံရှိရတဲ့အတွက်ကြောင့်မလို့ဒါကတော့အဲ့လိုမျိုးပြောတဲ့အတွက်ကြောင့်မလို့ဟိုဒါကနားလည်စေချင်ပါတယ်အတိအကျတော့ဟိုဒါကျွန်တော်တို့ဒီအနုပညာသမားတွေလည်းဒီအနုပညာ
lu bao mẹ tút tẹo ông bộ cho nó đội riêng là cha bố rồi tút tẹo ông ấy tút tẹo đào mà bây giờ lấy khăn ông ấy thì lấy khăn nào mà cho nó lu hồ lu bao mẹ em nhớ ra hồ phụ phụ cáo ông rồi em nhớ ra cho nó lu thì lúc bây giờ mà ông mà để còn nó mà cho nó lu thì media lùi để yo thì tập phòng yo camera mẹ yo còn nó cho nó từ chú ra này cho cha mà lu chú ra này để cha em mà xí gòng xí này lấy mẹ lu ta mẹ ဒါကလည်းကျွန်တော်တို့မှားစီခြင်းနဲ့အမှားမဟုတ်ပါဘူးလို့တခါလေကြားလို့ရှင်တော့မတိပဲနဲ့မှားရတဲ့အမှားတွေကိုဝေဖန်ထောက်ပြတာအတွက်ကျွန်တော်တို့နောက်ပိုင်းတွေဆိုအများကြီးပြန်ပြင်မှာမယ်အဲ့ဒီပြင်ရင်းနဲ့လည်းကျွန်တော်တို့ဒီအမှုပညာတွေကိုပို့ပြီးတော့ကောင်းအောင်ကျွန်တော်အများနဲ့ကြိုးစားပါမယ်လို့ဒီနေ့ရက်ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်ဆက်ပြီးတော့ဒါပါလေးရိုက်ထားရှိတယ်ကျွန
တက်ရှေ့ကိုရောက်လာတော့မှာပါခင်ဗျာဟုတ်ကဲ့ပါဆောင်းနဲ့လည်းကုန်းတော့မှာဆောင်းတယ်ကျွန်တော်ကလေးပြောပြတော့ဆက်ပြီးအောင်ဟုတ်ပရိသတ်တွေအားလုံးနှစ်တက်ပါလေအာပိုပိုကောင်းတဲ့အာပြောရှင်မှုတွေအဲ့လိုမျိုးအာစိတ်ချနာမှုတွေအများကြီးဖန်တီးနိုင်ပါစေလို့အာအလုပ်တွေလည်းအဆင်ပြေကြပါစေလို့ဆုတောင်းပါတယ်ခင်ဗျာကျေးဇူးပါကျေးဇူးပါ